မင်္ဂလာပါဒီနေ့မှာတော့ကျွန်တော်ဒီမွန်လူမျိုးကိုချစ်တဲ့ကပြားပါเนาะကပြားခြားရကောင်းမွန်ဆိုပြီးတော့ကျွန်တော်မွန်လူမျိုးကိုချစ်တဲ့မွန်စကားတွေကိုလက်တင်ကြဖို့ကျွန်တော်ဖိတ်ခေါ်ချင်တဲ့ကပြားတစ်ပုဒ်ပေါ့เนาะဟုတ်ပြီကျွန်တော်လက်ကြည့်ကြရအောင်เนาะဒါမှခြားရကောင်းဒါမဟာခြားရကောင်းဒါမဟာလူမျိုးကိုတကယ်ချစ်လားပေါ့เนาะခြားရကောင်းဒါမဟာလူမျိုးကိုတကယ်ချစ်လားชานสระก็ฉิดเลยป่ะเนาะฮากาวสระก็จรดีปาดาป่ะเนาะปาดาแล้วก็ပြောတယ်อ๋อလူမျိုးแล้วပြောတယ်ป่ะเนาะตามสระก็จรสิดเลยป่ะเนาะสิดแล้วจรตะเกยပြောတယ်ป่ะเนาะชานฮากาวตามหาလူမျိုးกูตะเกยฉิดล่ะเอาไว้นะก็ยอชานฮากาวมึงแกยอชานฮากาวมึงแกตะเกยလူမျိုးฉิดยินป่ะเนาะยอสระยอระဆိုရင်ကျွန်တော်အကဲရွေ့ပါเนาะတကယ်လို့အဲအဲ့လိုမျိုးပြောရတယ်ချမ်းဆိုတာကချစ်တယ်ဟကောက်ဆိုတာကလူမျိုးပေါ့နော်ယောချမ်းဟကောက်မကဲတကယ်လူမျိုးချစ်ရင်ပေါ့နော်ယောချမ်းဟကောက်မကဲတကယ်လူမျိုးချစ်ရင်ဟာချန်ဘတုန်လွိပေါ့ဟာချန်ဘတုန်လွိပေါ့ပါဒါစကားကိုစူးစမ်းတင်ယူရမယ်ပေါ့နော်အဲ့လိုမျိုးပြောရတယ်ဟာချမ်းဆိုတာကစူးစမ်းရတယ်ဟတုံးဆိုတာကကျွန်တော်တင်ယူတော့ဗောနော်လွိုက်ပေါ့ဆိုတာကဘာသာစကားဗောနော်ဘာသာစာအုပ်တွေကိုပြောတာဗောနော်ဟာချန်ဘတုံးလွိုက်ပေါ့ဘာသာစကားကိုစူးစမ်းတင်ယူဗောနော်ဟာချန်ဘတုံးလွိုက်ပေါ့ဘာသာစကားကိုစူးစမ်းတင်ယူဟိုနေတခုယောဟုံမန်မော်လွိုက်ပေါ့ယောဟုံမန်မော်လွိုက်ပေါ့အကယ်လို့ဘာသာစကားကျွန်တော်မဆောက်ရှောက်ရင်ဗောနော်ยอสุราก็ยอระบ่เนาะอแกอแกอยู่บ่เนาะฮุแมงมอฮุแมงมอสุราก็มาซอกๆยิงบ่เนาะลุยปอดสุราก็บาดาสกายอฮุแมงมอลุยปอดอแกลุบาดาสกามาซอกๆยิงบ่เนาะฮาวินาคุแต่มองฮะแวดุจแต่มองฮะแวดุจจุมบวะเนี่ยณียะแมบ่เนาะแต่มองสุราก็ณียะแมบ่เนาะฮะแวဟဝဲဆိုတာအတူတူပဲဒုတ်ဆိုတာကကျွန်တော်ဂျွန်အစေခံတွေကိုပြောတာပေါ့နော်တဲမောင်ဟဝဲဒုတ်ဂျွန်ဘဝနဲ့နေရမယ်ပေါ့နော်တဲမောင်ဟဝဲဒုတ်ဂျွန်ဘဝနဲ့နေရမယ်ဟဝဲနာကုယင်းစနိုင်းညောင်ဟုကွက်ကလေယင်းစနိုင်းညောင်ဟုကွက်ကလေယင်းကျဲမှုမပပျောက်အောင်ပေါ့နော်ယင်းစနိုင်းညောင်ဟုကွက်ကလေယင်းကျဲမှုမပပျောက်အောင်ယင်းစနိုင်းဆိုတာကကျွန်တော်ယင်းကျဲမှုပေါ့နော်ကလေးဆိုတာကပျောက်တယ်ဟုတ်ကွက်ကလေးဆိုတော့မပျောက်အောင်ပေါ့နော်ယင်းစနိုင်းညောင်ဟုတ်ကွက်ကလေးယင်းကျဲမှုမပပျောက်အောင်ယင်းစနိုင်းညောင်ဟုတ်ကွက်ကလေးယင်းကျဲမှုမပပျောက်အောင်လွိုက်ပေါ့ဖဲစာလွိုက်ပေါ့ဖဲစာပါဒါစကားပေါ့နော်လွိုက်ပေါ့ဖဲစာပါဒါစကားဟိုနကုမယံမောအော့ညိမယံမောအော့ညိဆောက်ရှောက်ကြပါပေါ့နော်မယံမောဆိုတာကကျွန်တော်ဆောက်ရှောက်တယ်အော့ဆိုတာကအကုန်လုံးပေါ့နော်မယံမောအော့ညိဆောက်ရှောက်ကြပါမယံမောအော့ညိဆောက်ရှောက်ကြပါယေလေကွန်ဟကောပွေးချန်မွန်ပေါ့နော်ယေလေကွန်ဟကောပွေးချန်မွန်မွန်လူမျိုးကိုချစ်တဲ့မွန်တိုင်းရင်းသားများပေါ့နော်ယေလေကျွန်တော်ရေးမှားတော့တယ်ပေါ့နော်ဒီမှာယာဝါဆွဲတရစ်တယ်ပေါ့နော်ယေလေကွန်ဟကောပွေးချန်မွန်မွန်လူမျိုးကိုချစ်တဲ့မွန်တိုင်းရင်းသားများပေါ့နော်ကွန်ဟကောဆိုတာကလူမျိုးတိုင်းရင်းသားပေါ့နော်ပွေးဆိုတာကကျွန်တော်တို့ပေါ့နော်ချန်မွန်မွန်ကိုချစ်တဲ့ပေါ့နော်ယေလေကွန်ဟကောပွေးချန်မွန်မွန်လူမျိုးကိုချစ်တဲ့မွန်တိုင်းရင်းသားများတန်ကွန်ရအောတန်ကွန်ရအောကျေးဇူးတင်ပါတယ်ပေါ့နော်တန်ကွန်ရအောကျေးဇူးတင်ပါတယ်ဟုတ်ပြီဗီဒီယိုတော့ကျွန်တော်လည်းပဲအဆုံးသတ်လိုက်ပါတယ်ကျွန်တော်ရိုက်မယ်ဆိုရင်အားလုံးကိုစိတ်နှပါချမ်းသာကြပါစေခင်ဗျာ